ที่กาลาเฉยน้องว่าจ้ะเนาะไอ้ดิเบซี้อเหมี่ยวก็ไปย่าอ่ะเลยแกบลูปอยောက်ล่ะอมันเนาะดูชิปพี่รอโดยีละเฉ่รอไอ้นี่มาอายาชิลาวนี่เนี่ยตัดตาดิอติดิโกตะม่อมมะเด็ดเข่มาดิโบฟาอเหมี่ยวกูเล็ดจิมูโหดูอ่ะตินันไปย่าป่ะเลยเออไอ้ตินันไปผู้จ้ะรอตินันมาไปย่าผู้อเหมี่ยวนี่เนี่ยစစ်တပ်ကအင်္ဂလိပ်စစ်တပ်ကလေမြန်ပြည့်မြောက်သူကဘိန်းလေးလေးရှိတယ်။အဲ့ဒီလေးဘုံမှာတင်ထားတဲ့မြောက်ဒါစစ်တပ်တွေထားတာပေါ့လေ။အဲ့ဒီဥစ္စာကိုအဟောင်းတစ်ခုသွားတောင်းပြီးတော့သူတို့ရှိရဟောလောက်လာတယ်။လူတွေကထင်နေတာဒီဘက်ကောမာတိုက်တဲ့ဒေဗစီကတမောကအမြောက်ကြီးကိုယူသွားတာအဲ့ဒါမဟုတ်ဘူး။ဒါဟိုစစ်တပ်ကအင်္ဂလိပ်စစ်တပ်ကအဟောင်းကြီးကိုဆွဲလာပြီးတော့တင်နှန်းတွေထားတဲ့ဟာ။နော်။လက်တွေ့အခက်အခဲတွေကြုံလာတော့ဒီဟာကပဲတော်တော်လေးအလုပ်ဖြစ်ခဲ့တယ်လို့ပြောလို့ရပါမယ်နော်ငယ်အမှန်တော့ဒီကိုအနေနဲ့တော့ဒီဒီဗီစီကတိုက်ပြီးကဲတဲ့ထဲမှာပါတယ်ပေါ့လေဘာလို့ဆိုတော့သူအနေနဲ့အခုအထိပြည့်ရင်ပြည့်လို့ရသေးတယ်သူကအခြေအနေကောင်းတယ်နောက်အထက်ပြောင်းနေပါတယ်လည်းကောင်းနောက်ပြီးတော့ထိမ့်သိမ်းထားတာလည်းအသေးချာဆောက်လုပ်ထားတော့ဟိုတကြီးစမ်းစမ်းရှိရင်တော့ပြည့်လို့ရတာပေါ့လေအဲ့လိုရှိတယ်နောက်သူတို့ဒီမှာအင်းစိန်တို့ပါတိုက်ပွဲပြီးတော့ဟိုနောက်1952လောက်ကဟိုတျုပ်ဖြူနဲ့တိုက်တော့ဟိုနေဇက်မှာတျုပ်ဖြူနဲ့ဟိုချားနေဇက်မှာအဲ့ဒါကြတော့လေတို့လေတက်ကလေမြပြည့်ကိုအမြောက်မရှိဆိုသူကသွားပြီးတော့အဲ့မှာအဆောင်ပြီးဟိုလုတ်ပြရတယ်ဟိုဒါကတီးရတယ်လေဆိုတော့အငယ်အိုက်ခေကာလာမှာလည်းဖြတ်တန်းခဲ့တတ်မတော်ရရှိနေဖြတ်တန်းခဲ့ဆိုတော့လေဟိုအိုက်ခေကာလာမှာအစိုးရပေါ့နော်အစိုးရနဲ့တတ်မတော်ဆက်ဆံရဘယ်လိုရှိလဲနောက်အစိုးရရောတတ်မတော်ရောဩဇာညောင်းလားဘယ်လိုလက်နက်ကိုင်အဖွဲ့အစည်းချဆက်ဆံရဘယ်လိုရှိလဲငယ်အင်္ဂတတဲ့ဝင်ကစားတော့လွတ်လပ်ရပြီးတဲ့အခါမှာတော့အစိုးရနဲ့တမတော်တွေကတမတော်ကဟိုဘာခေါ်လဲသူကာကွယ်ရေးဝန်ကြီးကာကွယ်ရေးဝန်ကြီးဌာနမှာအောက်မှာရှိတယ်ကာကွယ်ရေးဝန်ကြီးကဒီအစိုးရပဲအဲ့တော့ကာကွယ်ရေးဝန်ကြီးတဲ့ order နဲ့စစ်ဘုတ်ချုပ်ကအုတ်ချော်ရတယ်ဟိုအင်္ဂလန်တို့ဟိုအမေရိကတို့ဒီဟိုဟာလို့ပေါ့လေအိန္ဒိယတို့နောက်တော့ဒီဒီမျိုးကြီးဟိုဖြစ်ကပြဲဗြိခရာဖြစ်တော့အဲ့ဒီချိန်ကျတော့အဲ့ဒီကတချုပ်ကကရင်ဟိုဘိုးချုပ်ကသူကခွင့်ယူပြပေးရတယ်ဖယ်ပေးရတာပေါ့လေဘာသူတတ်တယ်လေတော်လှန်တာ ਉਹ ဒါအောင်သူကခွင့်ယူအဲ့ဒီချိန်မှာဟိုဘိုးချုပ်နေဝင်းကိုအဲ့ဒီမှာသူ့ကိုအဲ့ဒီတော်လာရင်မှသူဟိုဟာလှုပ်ပြီးတော့စစ်တိုက်သူ့ကိုအာနာလွှဲလိုက်တယ်ဦးနှုတ်ကအဲ့ဒီချိန်ကစပြီးတော့ဒီစစ်တိုက်တဲ့အာနာကတက်မတော်တွေရောက်သွားတာအခုထိပေါ့လေအဲ့တော့တက်မတော်တွေမှာတိုင်းရင်းသားတွေမြန်ဘောင်းဆောင်ပဲဘယ်လိုမျိုးလဲအဲ့လိုအခုဆိုလဲပြီးတော့ဖက်ဒရယ်အမျိုးတို့အခုခင်ဗျာခက်စားနေရလေတိုင်းရင်းသားဘောင်းဆောင်ပါအမျိုးအခုအဲ့ခေတ်တုန်းကအဲ့လိုမျိုးရှိခဲ့လားအတူတူပဲလားခင်ဗျာဟိုဒါကဟိုပြောရင်တော့ဟိုဟိုအဖြစ်ဒီမှာယုံကြီးမှယုံမှာဟိုအိန္ဒိယမှာဒီတို့အင်္ဂလန်ကတို့ဘာခေါ်လဲစစ်defender academy ဘောလေဟာ sanders တို့အဲ့ဒါမျိုးတက္ကသိုလ်အိန္ဒိယမှာထောင်တော့အဲ့ဒီချိန် 1932 နော်အဲ့ဒီချိန်မှာတော်တဲ့အိန္ဒိယကဟိုတွေဘောလူငယ်တွေဘောလေသူတို့ယူအဲ့တော့အဲ့ဒီမှာဟိုတယောက်ပါလာတယ်ဟိန္ဒူပါးစီကတယောက်ပါလာတယ်ကျော်မနိတ်ရှော့ဆိုတာနောက်တစ်ခါဟိုမူဆာဆိုတာမူဆန်တယောက်ပါလာတယ်နောက်တယောက်ကကရင်စစ်တပ်ကစစ်သားတော်လို့အင်္ဂလိပ်သူ့ကိုရွေးပြီးတော့စမစ်ဒန်ဆိုတာပါလာဒီသုံးအောင်ကအဲ့ဒီအဖွဲ့မှာအတော်ဆုံးသုံးအောင်အတော်ဆုံးနော်ပြိုင်တော့အားလုံးကတူးနေတယ်အဲ့တော့အဲ့ဒီအတော်ဆုံးဟွာကိုအရာရှိတောင်းကိုရှင်မင်းရဲ့ဓာပီးတဲ့ဆုဟိုတော့ရှင်မင်းအဲ့တော့ရှင်မားကြီးမရှိသေးဘူးအင်္ဂလိပ်ကအဲ့ဒီမှာစမစ်တန်းကကြားဘာလို့ဆိုတော့ तू ကစစ်သားတက်လာ तू ကဟိုဒရစ်မှာ तू ကပူကောင်းတယ် तू ကအမိန်ပေးတာတယ်ပဲဆိုတော့ तू ပူပူလေးပဲ तू ရနော်အဲ့တော့ဒီနောက်တော့နောက်ကျောင်းပြာကြီးတော့စမစ်တန်းကမမပြီးမှတချို့ဖြစ်တယ်နော်အဲ့ဒီမနိတ်ရှော့ဆိုတာကလာကအိန္ဒိယမှာဖြစ်တယ်။မူဆာကဟိုတို့ပါကစ္စတန်မှာဖြစ်တယ်။ဗမာမှာ
ไอ้หลูอ่ะตัดชุบผิดไปแม้นักงานนี้ป่าတော့ตูแลแทรดิตักกะนักงานนี้ทําผิดตัวนักงานนี้ตักผิดตัวเหรอเนาะโอ้ปากีสถานจ่าတော့ไอ้นี่มาแล้วตัวอ่ะสิตักกะอนาตัยเนี่ยขณะตัยเนาะโอ้โหไม่เอาดีไปอกุเรดิโหไม่เอาดีอ่ะเนาะอินเดียจ่าတော့อกุเรดิที่สิบโบจุกกะโหอ่ะสู้อ่ะเอา เนาะอนาวีตุยะตักก็อาจีสงมั้ยอินเดียก็สรุปทุกกัญจมาก็สิ้นหน้าจีแล้วดีดีตะหมอกก็ตรุเนาะตက်ลาตะหมอกดาแม้กวยจาละนักงานยี้ဝင်ลาแล้วไอ้ห่าတော့อะก็เมินตาแหละซาวดองยี้ลูกยาดิกิตาเนาะ